မင်္ဂလာပါဒီနေ့တော့ဘုရားဆွေးနွေးချင်တာကအာနာရှင်ဘုံရန်သူအာနာရှင်ကိုပဲတိုက်ကြပါချင်းချင်းညီညွတ်ညွတ်နဲ့တိုက်ရင်မအောင်မရှိပါဘူးຫນွေຫນွေဥအော်လန်တော်လန်ရေးကြီးอ่ะအောင်မြင်မှာပါအဲ့ဒီအကြောင်းတစ်စိတ်တစ်စောင်းပြောလို့ပါလေဖြစ်ပုံကအခုတော့တယ်မှာဒီလိုကနေနပလောက်ကနေအွန်လိုင်းမှာပလန်နဲ့တခုတည်းစစ်တိုက်ပြန်မဟုတ်ဘူးပလန်နဲ့တခုတည်းစစ်မတိုက်ပါနဲ့ပလန်နဲ့စကိုင်းတိုင်းကပလန်နဲ့ကိုစစ်မတိုက်ပါနဲ့နောင်ကျော်အားတန်းတဲ့ထုတ်ခံရင်တော့နောင်ကျော်အားတန်းတဲ့ထုတ်ခံရင်တော့ဘုရင်ကရေမိုက်ပါတဲ့ဘုရင်ကနောင်ကျော်အားတန်းတဲ့ထုတ်ခံရင်တော့မိုက်ပါဆိုတာအဲ့လူမျိုးဘုကလုံးနဲ့ဘုရင်ကကိုဖျံပြေးပေးတဲ့လူကနေ183ပေးထားအဲ့ဒါတွေ့လိုက်အဲ့ဘုရင်ကကိုတော့in new jala anna fisa you know jizan la medic for the matter to be bitter ya nya anna fisa yin jizan la medic now to khu a dan ne now kyo dan ne thu khan yin now mic ba so la be nge el myu phyan bi byo cha la and don't lie low at lemon low hey hey tell a joke out le joke be le joke no a lu myo be don't lie a lo da bi me lu bunaga u ro di cha cha wa ma le interview ma le interview yo atan lu chana de ye interview ma yo to ro me me ဘုန်းတကားကိုပြည်သူလူထုကချစ်ခင်ကြတယ်လေးစားကြတယ်အလောင်းငယ်သားတွေလက်ရောဘုန်းတကားကိုလုံရီကရင်သူပစ္စည်းသူရောင်းဘရခါချာဘုန်းတကားတော်လန်ကြီးတွေဝင်လာသူပိုင်နဲ့ပစ္စည်းတွေရောင်းဘရခါချာအချားသူတွေလည်းမဟုတ်ဘူးကိုပုံဝင်နဲ့ကိုသူမီးရမျိုးစားတော့ကျွန်တော်လောက်လေးကောင်လို့သူမီးတွေကနေစားတော့ဝင်လာတဲ့လူတယောက်သူကမုံမခံနော်တကယ်ကျူးစားတဲ့လူတယောက်လူပြည်သူလူထုကသူ့ကိုအဲ့လိုမျိုးယုံကြည်လေးစားကြယုံကြည်လေးစားကြတယ်သူကဒီအန်ယူဂျီတို့ပါဒီအရရရှိတဲ့ပြည်သူလူထုရဲ့ငွေတွေကိုလည်းအလွယ်တုံးသားမလုပ်ဘူးအရေးဒေသလည်းမတောက်ဘူးလက်နဲ့ဖဲဝယ်လက်နဲ့ဝယ်တာအဓိကလက်နဲ့လက်နဲ့ဝယ်တယ်ညောင်သူတို့အတွက်ယူနီဖောင်းတော့မှစမွေးဘူးမစိုးဂွင်းတိုင်းတော့တော်လည်းရဲ့လုံနေကြတဲ့လူတွေတဲ့အနီးနားလူတွေကပတ်ဝန်းကျင်ကလူတွေကဒီညနေငါရတို့လက်နဲ့ငါရနာတို့ငွေချိတာတို့အဲ့ဒါဒီကိုလုတော့သူကမပေးဘူးလေအဲ့ဒါတော့တိတ်တော့မကြည့်မနှက်ဖြစ်ရင်ဖြစ်မှာပေါ့ငွေချိရင်တော့ပြန်မရတာများတယ်အဲ့ဒါတော့တိထားပါလေအဲ့လိုပဲလက်နဲ့ချိမြင်လဲပြန်ရမှုကမလွယ်ဘူးအဲ့တော့ကိုအားကိုလုံမအဲ့လိုမျိုးဖြစ်တယ်အဲ့တော့ဘုန်းကပြတ်သားပြော်ယူသားပြော်မုံမကန်ဆိုတော့လဲပဝင်းကျင်နဲ့လက်ရုံးမညီထွေလူလားမသိဘူးသူ့ကိုကျင်းတဲ့လူကများတယ်အဲ့လိုမျိုး
ညပြောတန်းနေထိုင်တော့ဆက်မိုက်ပါပူငါရေးတဲ့အဲ့လိုမျိုးကြိတ်ထမြန်ရောဟုတ်တယ်ဟုတ်ကတော့လည်းအန်ယူဂျီကဝင်းကြီးတူဦးအနေလှမ်းတော့ခကြတော့အနာဖီဇန်တော့ကြီးစံလာမဟိတ်အဲ့လိုပြောပြရင်ရောအဲ့တော့လူပွားအိမ်မှာဒီလိုပဲတော်တော်ရေးလုပ်တယ်မှာညင်ညင်ညင်လို့ဖို့လူရဘောကျန်နေပြညင်ညင်ညင်အဲ့ဒါမှအဆင်ပြေမယ်အဲ့တော့သူမှာပြိပကတရားတော့အများကြီးပေါ့ဒီဒီအတော့တည်းမှာဒီပလဖာကုဇောချက်နဲ့ကတမျိုးနော်ကုဇောချက်နဲ့ချင်းပြတယ်အဲ့ဒါဟိုနောက်အခုကျမဖိုက်ဒီဒီအွန်လိုင်းမှာပေါ်လာသူတို့အချင်းများတဲ့ကိစ္စဝိဇ္ဇာမှာပလဖာအဲ့တော့ဒီဘလုံးကလူကစက်စီကောင်စီကိုတိုက်တဲ့အချိန်ကအချိန်ခါမှာဒီပလဖားလေးကမကူခွဲနဲ့ရက်ကြည့်နေတဲ့ပုံစံမျိုးပြောတာပဲအဲ့ဒါကတမျိုးနောက်တစ်ခါကျတော့ပင်ဆယ်လူဆိုတဲ့မျိုးသမီးတယောက်လည်းတော့တတန်းကိုပုံကပြေးလိုက်တယ်ဒါပေမဲ့လို့ပြည်သူလူထုကပင်ဆယ်လူအယုံကြည်သိမ့်ရှိကြဘူးလေဘာလို့လဲဆိုတော့သူကပြည်သူလူထုလှူရှာတဲ့ငွေတွေတန်းနဲ့ချီပြီးတော့ကြာတော့သူကယူသွားတယ်။ဟိုတော့ကအလေးအမြန်ကြီးမပေါ်ရခက်တမ။သူကစောစောစီစီလိမ်ပြီးတော့ကြာတော့အမေရိကန်မှာတန်းကျွဲတတန်းတန်းအင်းတဲ့အင်းဝယ်လိုက်တယ်။နောက်ဈေးဆိုင်ကြီးလဲတန်းနဲ့ချီတန်းနဲ့ဈေးဆိုင်လဲဝယ်ပြန်ကြီးရ။အဲ့လိုဆိုတော့ဒီငွေတွေကဘယ်လိုလှုပ်ချက်ချင်းရပါမလဲ။နေပေါင်း23နေလာတဲ့အမေရိကကိုနေလာတဲ့လူတွေတောင်မှမလဲရုံကန်နေရတဲ့ခက်ကိုသူကတတန်းကအိမ်ဝယ်ရဆိုတော့လေစဉ်းစားရဖြစ်တော့အဲ့တော့သူ့ကိုကျော်တတန်းပေးတယ်တတန်းပေးတယ်ဘုလကားကိုပြောလဲပြည်သူလူထုကမယုံဘူးသူကစောစောစီစီဂရက်ကလင်းတဲ့ညာထက်လင်းညာကြီးခက်မပေါ်ခင်ဂရက်ကလင်းတဲ့ညာလက်အဲ့လိုမျိုးနောက်ကြတော့ NLD တွေကပဲ NLD အကောင်ကြီးတကောင်ကတဲ့ဒေါ်အောင်ဆန်းစုကြည်ရဲ့ Begin Talking G Foundation မှာတန်းနဲ့ချီလူတွေကလှူထားကြတာအများကြီးပဲအဲ့ဒီတန်းနဲ့ချီလှူထားတဲ့ငွေတွေကိုအဲ့ဒီရမငွေကန်ဆယ်လူ NLD အကြီးကဲဒီအကောင်ကြီးတကောင်ကအဲ့တမ်းနဲ့ချီဒေါ်လာတမ်းနဲ့ချီကိုအလွဲ့သွန်းသားလုပ်ပြီးတော့ခကြနိုင်ငံကြီးထွက်ပြီးသူလာပဲဖြစ်ပုံတွေကအဲ့ဒီမှာလဲရှေးရောက်နိုင်ပတ်တဲ့ဆစ်မိတ်ရှေးရောက်နိုင်ပတ်တဲ့ဖြူမင်းသိမ့်ဆိုတာအဲ့ဒီလူတရားလဲအဲ့ဒီအလွဲ့သွန်းသားလုပ်တဲ့ထဲမှာတော်ဆန်းသူတို့တော်ဆန်းသူကြီးရဲ့မိခင်ဒေါက်ကီဂျီဖောင်ဒေးရှင်းကငွေကိုအဲ့ဒီရှင်ရံပတ်တဲ့ကျေးရံနိုင်ပတ်တဲ့ဖြုံမင်းတင်ရလဲယူဆိုလာပဲကွာအဲ့လိုမျိုးပြောပြန်ရောအဲ့ဒါကြောင့်မို့လူတွေကအာနာတို့ငွေတို့နဲ့ဆိုရင်ချမ်းမခံနိုင်ကြပဲတော်တော်တန်တန်လူကြမတန်ခါနေတယ်အနာကိုမလွယ်ဘူးအဲ့ဒါကြောင့်မို့ပြည်သူလူထုအနေအဖြစ်ဒီနေ့လေအနာတို့ငွေတို့နဲ့ပတ်သက်လာရင်လူတော်တော်များများဓမ္မခံနိုင်ရင်းနဲ့ပြော့ကျသွားကြတယ်နော်အလွတ်တန်းစားမှုတွေလုပ်နေကြတယ်အဲ့လိုမျိုးပဲအဲ့တော့စီစီစစ်စစ်နဲ့ညင်ညွတ်ညွတ်ပြီးဒီစကိုင်းတိုင်းကကိုငါတို့ဘုကလုံးတို့နောက်တစ်ခါကျတော့ပလဖာတွေတို့ချာတောင်းလိုက်တမာရီနော်ပြည်သူလူထုနဲ့အတူနေဦးတော်လိုက်အာနာရှင်
Bojong tatu go, a mipiao, pe, don't on java, a coo, a ching ale, doroco, simpin, and you jay, kurang guabe, kamikati bone, drone bone, na? Nibido, take me, babi, a yabo let tibe, ever damo, a tika, yantu pite, pomiandu, where tajava, a chinye, tangilu, pama, a chum shibu. And you G gone on the alert. Ninjan, ninjan, ne, Tiago, take poobe, Uza Bijaba. Ochia, BDF comes on lady, le, Bobby, Tasoka, Melu, Gizan, Zate Gizan, Anna Pizan, Gizan, Jamet, three beachety, Lukiavan, Edaha. เจ้าเนี่ยเดียวชิมยาสิเด้อๆๆอะพุเอ้อเด้อหาดิโอ้ๆช่องจ๋ามาอธิกยันดูผิดเด้ออนาศีติบุจุติเว้อมิเป่อองต้นหลังจ๋าบาเลยเว้อผู้เหี้ยมาจ๋ายันน่ะเปาะจ๋าหลุบาเด้อที่ยินยื้อเนี่ยหลุยเนี่ยหน่วยอุตลังยีจิอ่ะอ้อมมีมาตีจ๋าบาเลยครับเนี่ยจิรุติมาเลยอะญาญีญีจ๋าบาเลยเว้อเปาะบาเลยเปาะเปาะจ๋าหลุบาเลยครับเนี่ยจ๋าบาเว้อจิรุติมา